ပရိသတ်တွေလုံဝမသိသေးတဲ့မိသားစုလူမင်းရဲ့လက်ရှိအခြေအနေအမှန်ကိုပြောပြလာခဲ့တဲ့တော်မြတ်မုံမင်္ဂလာပါပရိသတ်ကြီးရင်မင်းသမီးကြီးတျောဆောင်တော်မြတ်မုံကတော့သူမရဲ့တျောဆောင်ဆွေရဲ့ပြဝမှုတွေနဲ့တျောဆောင်ပြပြမှုတွေကြောင့်ပရိသတ်ကြီးရဲ့ချစ်ခင်အပေးမှုကိုခင်မပြဝရရှိထားတယ်မင်းသမီးကြီးတက်လက်ပဲဖြစ်ပါတယ်။ တျောဆောင်တော်မြတ်မကတော့နောက်ပိုင်းမှာဆိုရင်အနုပညာအလုပ်တွေကိုအနေငယ်တာပြုလုပ်နေပြီးတျောဆောင်ပြည်ပြည်မှုတွေကြောင့်ပရိသတ်ကြီးတွေရဲ့ချစ်ခင်အပေးမှုကိုခင်မပြဝရရှိထားတယ်မင်းသမီးကြီးတက်လက်ပဲဖြစ်ပါတယ်။ ပြီးခဲ့တဲ့အကယ်ဒမီပေးပွဲကြီးမှာဆိုရင်တျောဆောင်တူမင်းကအကယ်ဒမီပွဲတက်လာခဲ့ပြီးတော့အကယ်ဒမီကပေးတဲ့အကယ်ဒမီရင်ထိုးလေးကိုလည်းတျောဆောင်တော်မြတ်မို့စီကိုတွားရောက်ပြီးတော့ကတော့ခဲ့တာပဲဖြစ်ပါတယ်။အခုတခါမှာဆိုရင်တော့တျောဆောင်တော်မြတ်မကပရိသတ်တွေလုံးဝမသိသေးတဲ့မိသားစုလူမင်းရဲ့လက်ရှိအခြေအနေမှန်ကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။တျောဆောင်တော်မြတ်မကကိုလူမရအရင်ပုံစံတော့မဟ
အမေစိတ်တောင်မှမကောင်းဘူးပေါ့နော်ဟိုတော့ကအဲ့လိုမှမဟုတ်တော့တတကျကျသွားနေအခုတော့ကိုလိုမင်းလေစိတ်သက်တွေကြာနေလာမသိဘူးသူ့ကိုကြည့်ရတာလေတခြားတော့မမတော်မပြောင်းလဲပါဘူးကျမကြီးလည်းကောင်းနေပါတယ်သူ့ချစ်တဲ့မိသားစုလည်းအချိန်ပေးပြီးတော့အေးအေးချမ်းချမ်းဖြတ်တန်းနေတယ်အနှုပညာအလုပ်တွေကတော့ခဏနားထားထင်ပါတယ်သူလည်းပြင်းမနေရောပေါ့အမေသူနဲ့ အလို့တွေ့လို့ခဲ့တော့လေအမေအတွက်ဆိုပြီးတော့အများကြီးကြည့်ပေးခဲ့တယ်အရင်ကမှတော်ရဲတားလေးတယောက်ပါပဲဒီတက်မကအောင်မြင်ပါစေလို့အမေကတော့စူတောင်းပေးတယ်သူကမိတယ်စပင်းဖြူတွေပနက်နှစ်တောင်ထားခဲ့ရလဲတဲ့တားလေအဲ့လောက်ကြောင်လို့တော့ထားမှာတယ်အကုန်လုံးတော့မဖြူပါဘူးတဲ့သူကအဲ့လိုမျိုးပြောသွားတယ်သူကအမေဒီအကယ်ဒမီရင်တိုးလေးကိုလိုချင်မှသီးလို့လာပေးတာလာကြတော့ရှွေးကျင်းနဲ့အကယ်ဒမီရုပ်လေးလာပေးတ
ပြောင်းလဲသွားခဲ့တဲ့ပုံစံနဲ့ပတ်သက်ပြီးပရိသတ်တွေအနေနဲ့ဘယ်လိုမြင်ကြလဲဆိုတာကိုမှတ်ချက်လေးနဲ့ပြောသွားပေးကြပါဦးနော်။ video လေးကိုအဆုံးထိကြည့်ပေးကြတယ်ပရိသတ်ရောက်စီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်။နောက်ထပ်လေးစိတ်ဝင်စားစရာနမိတ်ကြီးဆက်လီမြို့ပညာရှင်များရဲ့ဘဝဖြတ်တန်းပုံအကြောင်းအရာတွေကိုသတင်းထုတ်သတင်းများအနေနဲ့ကျမတို့ရဲ့ channel လေးကနေအချိန်နဲ့တပြေးညီအချိန်မမှန်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ channel လေးကိုလိုက်ရန်subscribe လေးလုပ်ပေးခဲ့ကြပါဦးနော်။ကျေးဇူးတူပဲတင်ရှိပါတယ်။